ပရိသတ်များအားလုံးပဲမင်္ဂလာပါလက်တဲရန်ကုန်မီဒီယာဂရုကနေကြိုဆိုပါရစေကျွန်တော်ဒီကနေ့တင်ဆက်ပေးမှာကတော့စူပြေဆောင်ထွန်းစာပေရဲ့မူပိုင်ဖြစ်တဲ့ပကြီကံကောင်းဇလန်းအောင်သိန်းခိုင်ရဲ့ရှင်မဟာကတ္တဗအကြောင်းပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုနားမစင်ခင်ကျွန်တော်တို့ရဲ့လက်တဲရန်ကုန်မီဒီယာဂရု channel လေးကို subscribe လုပ်ထားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်မြူဒိန်ကင်းကမွေးရနံပြထိုအချိန်တွင်ပနတ်ချခဲ့ဘူးသောရှေးရည်ဆက်ကြောင့်ဧကတရကကနတ်သားဘဝမှာတကြွယ်သားဖြစ်လာသောတထေးသားသည်တကြွယ်သမီးချစ်စနီးအားခွန့်လွတ်စိတ်များနှင့်တတိတယဖြစ်လာခဲ့လေသည်အင်းငါကိုယ်တိုင်စုံမှတ်နှစ်သက်လို့လက်ထပ်ယူလာတဲ့မိန်းမသားတယောက်ကိုဘာမဟုတ်တဲ့ပြစ်ချက်လေးတစ်ခုကြောင့်ငါဆွန့်ပစ်ခဲ့ရပြီမဲ့သူ့ကိုငါတနေ့မှမေ့မရပါလားနော်အနာသိရင်ဆေးရှိတယ်ဆိုတဲ့ဆိုရတိုင်းသူ့မှာရှိနေတဲ့အနံဆိုးတဲ့ယောဂါကိုတမားကောင်းတွေနဲ့ခေါ်ကူရင်ပျောက်ကင်းနိုင်တယ်ဒီတော့တကြွယ်လေးသည်ဆုံးဖြတ်ချက်တစ်ခုကိုပိုင်ပိုင်ချလိုက်ကလူယုံတပည့်များကိုခေါ်လိုက်ပါတော့၏။မြင်းသည့်အရေးကိစ္စရှိလို့ပါလေအရှင်။ငါပြန်ပို့ခိုင်းလိုက်တော့သူတို့သမီးငယ်တရင်တင်းတို့ဘာကြသည်လဲ။ယခုခါသူမိဘများထံ၌သာရှိနေခဲ့ပါသည်အရှင်။ဒါဆိုတင်းတို့ယခုပင်ခရီးနေ၍အမြန်သွားပြန်ခေါ်လေလော။ဟိုဟိုအနံဆိုးကြီးနဲ့ဖြစ်ပါမလားအရှင်။ရှာမရှိနဲ့ငါကသွားခေါ်ဆိုမရရအောင်ပြန်ခေါ်လာခဲ့ကြ။သွားကြ။တကြွယ်လေးရဲ့ခိုင်းစေတဲ့ပင်များလဲသခင်ကြီးအမိန့်ကိုမလွန်ဆန်ဝင်ပဲတထေးသမီးထံသို့ရောက်လာခဲ့ကြပါတော့၏တင်းတို့ဘယ်เจ้าကြောင့်ငါထံသို့ရောက်လာခဲ့ကြပါသနည်းသခင်မလေးအကျွန်ုပ်တို့၏အရှင်တကြွယ်လေးကသခင်မအားတန်ရောစင်မပြတ်ပါသဖြင့်ရှင်းမြတ်တာတရားနှင့်ဒီခံခွင့်လုံးစိတ်ထားကလာပြန်ခေါ်ခိုင်း၍ရောက်လာခဲ့ကြခြင်းဖြစ်ပါသည်သခင်မဒါဆိုတင်းတို့အရှင်ကိုပြောလိုက်ပါကျွန်ုပ်တွင်စင်ရင်ထားသမျှလက်ဝတ်ယန္တနာတို့ကိုဖျားရှင်ဤဓာတုစီတီ၌လူရန်ပူဇော်လိုက်ပြီဖြစ်သဖြင့်ဤချို့တဲ့သောအတွင်နှင့်မလိုက်လိုကြောင်းပြန်ကြလိုက်ပါလော။ကောင်းပါပြီ။သခင်မလေးမှာကြချက်ကိုကျွန်ုပ်တို့အရှင်ထံပြန်ကြပေးပါအံ။တတိသမီးထံမှပြန်လာသောတပည့်များ၏စကားကိုတကြွယ်လေးကြားသောအခါ"ကောင်းပြီ။ဒါဆိုငါအိမ်ရောက်တာနဲ့လိုအပ်တာမှန်သမျှစင်မြန်ပေးမယ်"လို့ပြောပြီးခေါ်လာခဲ့ကြပြီတော့။အိမ်တော်ကျွန်တပည့်များလည်းတကြွယ်လေးမှာကြသည့်အတိုင်းပြန်ကြကာအဆောင်ရောင်များဖြင့်မြင်ရထားပေါ်တင်၍တထေးသမီးအားခေါ်လာခဲ့ကြပါတော့သည်တထေးသမီးသည်တကြွယ်လေး၏ဆန်အိမ်တော်တကားဘသို့ရောက်သည်နှင့်ထူးဆန်းစွာပင်ဆန်နကူးနှင့်ကြာဝဲမုံရနံ့တို့သည်ဆန်အိမ်အနှံ့လှိုင်းပြန့်ဖုံးလွှမ်းသွားပါတော့၏အလိုရနံ့မျိုးစုံနှင့်ငါဆန်အိမ်အနှံ့မွေးချိုင်တင်းပြန့်သွားပါကလားတကြွယ်လေးလည်းအံ့ဩဝမ်းသာစွာနှင့်တထေးသမီးအားစည်းကြိုလေသောတထေးသမီးထံမှရနံ့ဆိုးပြောက်၍မွေးပြန့်သောရနံ့ကိုခံစားလိုက်ရပါတော့၏အိုးချစ်တော်သမငယ်တင်းဒီရခင်ပထမတွေ့စဉ်ခါကလွန်စွာဆက်ဆုပ်ဖွယ်သောကိုနှံ့ရှိပေ၏ယခုမူဆန်နကူးနှံ့ဂျာဝဲမုံနှံ့တို့ဖြင့်အဘဲကြောင့်ကြိုင်လိုင်ပြန့်မွေးနေရပါသနည်းမောင်မောင်ဖျားနှမသည်ကတ္တပမြတ်စွာဘုရားရှင်၏ဓာတုစီတီတော်အားကြီးညိုတရာတရားနှင့်လက်ဝတ်လက်စားများကိုထုခွဲလှူဒန်းခဲ့သောကောင်းမှုကံကြောင့်အနှံ့ဆိုးပြောက်၍မွေးရနံ့များရောက်လာခဲ့ပါတယ်မောင်မောင်အိမ်ဖရာတာနာကတတဝါတို့ရဲ့ကိုးကွယ်တွဲမိရာအမှန်ဖြစ်တယ်ဆိုတာကိုနှမတော်အဖြစ်ကတက်တည်ပြလိုက်တာပဲနှမတော်ဟာဒါနအကျိုးကြောင့်အယုတ်မှသည်အမျက်သို့ရောက်ရှိခဲ့ခြင်းဖြစ်ပေသည်တကားထို့နောက်တွင်တော့တကြွယ်စနီးမောင်နှံနှစ်ဦးသည်တရားယုံကြည်မှုလွန်ကဲစွာဖြစ်ပေါ်လျက်ဇေဒီတော်အားကဗလာနီအစင်းရှိသောအုတ်တို့ဖြင့်ရန်လျက်ဂျာတန်ဂျာလက်ဆိုက်အပ်သောဂျာတို့ကိုမုတ်ထွတ်သူ့ရင်တို့ဖြင့်တင်လူပူဇော်လေ၏သူတို့စနီးမောင်နှံနှစ်ဦးသည်အသက်အတိုင်းနေ၍ဒီလွန်သောအခါ၊နတ်ပြည်နတ်နန်းမှာနတ်သမီးနတ်သားများဖြင့်ခံစားဆန်စားကြရလေသတည်း။တကြွယ်သားတို့ဇနီးမောင်နှံနှစ်ဦးသည်နတ်ပြည်မှနေ၍နတ်သက်တန်းချွေကစုတေလေသော။ခင်မုန်းဖြစ်သူသည်ဘာယန္တိပြည်မှတယူဇနာကွာဝေးသောအမတ်တို့ရွာ၌အမတ်ကြီးသားဘဝကိုရရှိခဲ့ပြီးမိဘနှစ်ပါးကရုပ်ရည်ယူပကာနှစ်သက်စပွဲရှိသဖြင့်နန္ဒီယဟုသောအမည်ကိုပေးလေ၏။ဇနီးမယားဖြစ်သူတတိသမီးကတော့ဘာယာနဒီပြည့်ရှင်မင်းကြီးဤရှုမင်းကြီးသည်တမီးတော်ဖြစ်လာခဲ့လေသည်။နန္ဒီယသူတို့သားအရွယ်ရောက်လာပြီးနောက်တနေ့တွင်သူတို့မြို့၌ကြီးစွာသောနတ်ခတ်သဘင်ပွဲကိုစီကားစွာကျင်းပလေသည်။သူတို့သားသည်ထိုနတ်ခတ်သဘင်ပွဲတွင်ပါဝင်ဆင်နွှဲပျော်ပါရန်မိခင်ထံမှအဝတ်အစားတစ်စာကိုတောင်းလျာမိခင်ကလည်းအသက်ပြတထောင်ထိုက်သောပဆိုးကိုပေးလေသည်။သို့တော်ဤပဆိုးကဖြင်ကျန်းတာတာသည်ကျွန်ုပ်မဝတ်လိုပြီ။ထိုအခါမိခင်ဖြစ်သူသည်အသက်ပြ9000ထိုက်သောပစိုးကိုပေးပြန်ရာသူတို့သားသည်ရှင်းနီအတိုင်းပြောကာငင်းပယ်လိုက်ပြန်သည်နောက်ဆုံးတွင်အသက်ပြ1000ထိုက်သောပစိုးကိုပေးပြန်တော်လဲ
Di pasu kah le, jangan ni deh meme. Di pasu mune, taro luja deh mui mabu bia. Jemia lono nandia sekarang, mungkin ni mah dah dah cut dah keroy. Hey nandia, di sini tapi nunya kau mune pasu lo, ngaruh emak pasu thane. Ngaruh ye bayar nadi bi deh macam si bu. Di lo, ni ni lay pedagu, ni pada syafu bi lo. Kau mah bi, meme lo kau beli, taro ni lay pedagu pasu gu, taku lay syafu bi lo, eh. Eh, sya. แต่เราต้องซีดาเจ้าเนี่ยตาแต่พายานาดีมาเหม็นเพียบีเจ้าว่าฉันน่ารำมาแต่ว่าฉันเนี่ยเป็นสูสีดังยาชาบีเวลุยามะทีรอทีเองก็มีอันจ้าบีเหม็นเพียเอาหน้าจูซาบีรอฮึไม่เห็นเพียดูกาเที่ยงก็ก้าเปลี่ยวไหลบาดอเลยนั่นเรียดีมีบ้านหน้าป้าอายุดีสาวสิคูกาเนี่ยมาตะเกียบเป็นทัลลาเกย์รอยดูดีเชื่อใจยาทัลลาเกย์ยังพายานาดีมีสิเมื่อยี่อุยนอดูยาวลาเกย์ยา เป็นแม่นวลเลยล่ะทุกเพื่อนอุ้ยเอเลชีเมื่อกลางเจ้าพี่ท่านนายเลี้ยงอันน่าอยู่มีบาร์ดอดีฮู้ยาวยาบีเป็นแม่ไรด่านอ่ะที่เจ้าพี่เลิกก็เอเอเลมูแต่ยี่เหล่าไม่สลายองค์แม่น้าแท้ที่เดิมแม่ปมยี่ยบยาดันทวดเดียวพอจะเลี้ยงยาออริโอปมยานาเซนายันจวนจนเราเย่เลี้ยงยังกูมีเดียกรุ๊ปชาแนลเลี้ยงกูสับสไครต์ลูกทับอยู่จะบ้าอู้ทั้งแบบท้องสูจิมาเลย